ဆိုတော့ကျွန်တော်တို့စပွန်ဆာဘိုင်းဆိုင်ရာတော့ခုကနေစီစဉ်ထားမှအဆင်ပြေမှထင်တဲ့ကိုဟုတ်ကောစပွန်ဆာကိစ္စကိုကျွန်တော်မန်နေဂျာနဲ့ဒီမှာဆက်ပြောနေတာဟုတ်ကဲ့မှန်တယ်ဟုတ်ကျွန်တော်ဒါပြီးရင်တော့လေမီဒီယံလေးတစ်ခုတော့ဆက်ရလုပ်လိုက်မယ်စပွန်ဆာနဲ့ပတ်သက်မှာဟုတ်ဟုတ်မင်းတို့ဘက်ကဟိုရိုက်ပြီးကြော်တော့ပရိုဂျက်တာဟုတ်ကျွန်တော်စဉ်းစားမိတာကတော့အခုနောက်ပိုင်းအဲ့လိုမျိုး music concept တွေက state စင်ရီတဲ့ best state တို့နောက်ဖိလန်ကြားတို့အဲ့လိုစက်တလေးနဲ့ဆင်ပြီးတော့ရိုက်လာကြအများကြီးဖိလန်ကြားဆိုရင်ဟိုတိုက်ခန်းနေရဲ့နောက်ဖိလန်ကြားရဲ့ရှိတယ်ဟို amateur league တိုင်းလေအဲ့အဲ့ဒီလိုနောက်ဖိလန်ကြားမှာအဲ့လိုလောင်အိမ်နေနေဆိုရင်မိုက်လာမှာဖြစ်ဒါပေမဲ့တချင်းတပုတ်ကိုအဲ့ဒီ setting တစ်ခုဆိုရင်တော့လွယ်တော့မလွယ်လောက်တယ်အဲ့လိုဟုတ်တယ်ဟို comment ကြော်နေနေရော setting မိုက်မလို့မြင်တယ်ဟုတ်ကျွန်တော်အများကတော့တခြင်းသုံးလေးပုဂ္ဂိုလ်တစ်ခါဆက်တင်တစ်ခါပြောင်းမိရတဲ့ပုံစံပြင်မဲ့ထင်တယ်တခြင်းတစ်ပုတ်ချင်းစီတိုင်းမှာတခြင်းနဲ့ live ပဲပက်တန်လေး wireless လေးတို့ပြီးရောင်းရိုက်တော့အစီအစဉ်ပဲထင်တယ်ဟောဟောဟောမကန်နေရောလေအဲ့ဆိုတာဆက်တင်နေပြောင်းပြီး live ဟိုရိုက်မယ်ဆိုရင်လေ performance တွေကဘယ်လိုလုပ်လဲအဓိကကခလေးနဲ့ GFatt နဲ့အဓိကလောက်ရမှာ Time save up a pen and a pack of music but they must get in a corner the level of music all a new thing let us suck the level little I will yok ke attack you man get little fight the jade but my mind the chin it dead yin on me now so pit my love lol lol little shook up dick my thing ya thing be challenge the thing me on all corner luck and nga kese bitch my chin a my do my wa that got la nga break the gonna saga that gonna saga ka yan ka pause for look on my ya ta na la nga ta me mistake go far and ya mala who side that la kiss on it fit on lady yes lady got it shit body me ya hate shit that shit away with brother my got me no cool cool be the pin my need a pya don't my say never don't my boy I'm a nigga ah chicken let the guy and go for the chain to rap and got you teach it my funny you told me me you to the crazy crazy feel ya lay hello my funny my blue and damn shit yeah sana pick up on it yeah yeah the pya q side with that la ma ta la ma chi me white the baby in my teeth can't stop my chi let me out go yeah let me out go yeah Let me out, go yay Hello, my phone will ride it, don't shake That on, the cold fade that on, the cold fade That on, the cold fade Let it light, me will be my cold yay My do the nest, kiss မင်းတို့တည်းအတိုင်း minus မစကပြောတဲ့ညမှဒီ hip hop system စီးပူးဆိုပြီးတော့လာရောချပြန်ပြီအဲ့လိုစောရချန်စီနဲ့တော်သား MC လေးတွေခေါ်ရမှလာဟောပြအောင်တော်တာပဲမတီးနှစ်ချက်တန်ကိုမကောင်းနေတဲ့တရားခန့် show ပုံတဲ့ရေးမကြောက်လို့ winding out ကိုလက်ပြန်ကျုပ်တော့ကရင် YouTube ချင်းနဲ့ရခန့်လို့လှုပ်တာမင်းတို့စောက်ပေါ်လေးတွေလက်ခံဖို့မဟုတ်နောက်ပဲမှာဖောင်းတူးဖို့ချန်စီရမျိုးမျိုးမင်းဟာမင်း back kick က MC သာကိုကိုတဲ့အောက်တဲ့မင်းအောင်နောက်လေ grandy ပါပြောမင်းအများကြီးပြောပြချင်တဲ့ညီလေးညမမီမှာ solo စောချီမို့ဒီလောကရဲ့ဟန်ပြောင်းလာသည်မင်းတို့တိတ်လေးစားရတဲ့စိုက်မဲ့ပညာရှိကြီးတွေရဲ့လူငယ်တွေအတွက် knowledge ပေးခြင်းတစ်ပုံတစ်ပုံလောက်ပဲငါတို့ခံစားခြင်းမှ Yo ဟာကာရဲ့နဲ့ပြန်သာတွေ့လာပြီးငါကိကိုမင်းလုံးဝတန်မြတ်ဝင်ရမရှိမင်းလက်ကုပ်စီးရတာတန်လားမတန်လားဆိုတာပဲရှစ်ဆက်ပြီးဖန်လာပြီးမှ Chief Peace တဲ့နေရစုံရင်းတော့ကပြတဲ့တာကန်ဆိုးချက်ကမင်းကိုနှစ်တချားတော့လာမကဲနေရနဲ့မင်းသမမင်းစင်ရက်စတာအမလီလီခါလိုက်ရတာလက်ပြားတော့နားရင်ဟာလိုက်ငတ်တော့မှတတ်တော့ပါငါတို့အတိုင်းဝိုင်းကကာယန်တွေကိုမထပ်ပေါင်းရှာတယ်မှတ်ထားရတော့ခါတယ်မင်းကိုစုံပြီးကတ်တဲ့တယ်မငါတို့ရက်ကလန်ထိတ်ကရက်သမောင်းပါတယ်စက်ကားကိုထားတယ်လူစုလည်းလိုက်ကိုတိုက်တာခိုက်တာဝါသနာပိုင်တော့ဟူရှူတာဖိုက်ပေါ်မင်းကြိုက်တဲ့ဖွဲ့တွေတတပူထူးကမိုက်တာမတိသေးချီဖန်လို့ YouTube မှာရိုက်ရှာဘယ်ကောင်းမှဆီအောင်တင်အောင်ဖန်ထားချင်းနဲ့မဖိုင်တဲ့ဘီစောက်ပေါ်လို့ထဲမှာ
mau me a chaw sle khale ngaro na ywe sa mtu ngaro ga hok ga ga le mila tai le pe ma taw le la so taw mau le kwa ha chin ma na ma kon show ma da sa yin le ba le yo taw le bya go la ma sa ma da te so mau le ya ha lo wa ma show pou na so so ya mo pou ti ma ha lu ma ma bi ko kan ye anu bi nya go si wa yi lo e ko sa me naw ta ta myo sa ti ko ku ji pe le ni ko sa ne ni ga lan ma ko ma chi yo bya bre a pi go ma te ngai ti so ha ne che sa pou ko sa ne si go ma me ha pi ro an zwe le ko rai mo le ye a le jai ko mi la che ji la o kilo ko ma ne Yo, yo. Keep coming like my love, yo. The choga yang yang pomo twa we patna time pole maro ga pu me ke mo ki twa ma lai ma la ke samo ti lai de si cha ka mai sa ve lai ma po ra ne sa fi ni ka ga yai ta ve ma te ya kwa ma te me po ti lo khwe ye pyo thai ya sia khat khe lo a pyo ma lo twe le la pya ka twa khe lo yan go pyo pya de sa ba la twa ma te lo yo te ne lo da su tha de mo po ne jo ve te ni ya ya do me kwa ta ye tho po ne tho ve a phwe de ga kaun ni pauk ka pyo la no jo ne lo le pa sa Sonny, yo, my ghost will control it over ya. Thank you, thank you, leading, got your show credit. Hold away, don't let you do that, don't owe later. I'm a gay, ain't your me, but I'm yellow, baby. He looked at, I don't got a lick, a lot of you, yeah. Go, gay, got all my lego, nano, saja. Hold day, got yardy, let my learn of war. Share your mama, be a chase of you, go, and she, who told it, eat it for the girl, dying, I lose your legacy. Hey, you die away, you die away, now go down the head. Thank you.
ကျင်းလက်ဆက်ဘာပဲနေလေယူရလွဲ့အေးချမ်းတဲ့ရိတ်တစ်ခုခုရှာသားကြမယ်နေပူလိုင်းအသက်ရှင်လက်မခွဲဦးစိတ်ချသေးသူပါပဲဘဝမကူရေးမရှူငါချစ်အလိုဖြစ်စေသူကမင်းမင်းရလာတဲ့စေတဲ့ကောင်လို့ကြောချမ်းစီမပြပြတော်တန်တွေကိုကြည်ရင်ဟောပန်းဖြေကနန်းချွေကျင်းသားစွာဖွေးဖတ်ထားရတာမျိုးကိုသဘောရံတွေ့ကုလို့ဖီးကိုဖေးရတွေနဲ့လဲနိုင်ပါလေပြောစမ်းဟေးမကြက်ခင်ဆိုမင်းမိပါတယ်စိတ်ပူလောက်ရ
Yojin yo ma yojin ne fo Eya we fo mien du pyo Tongchin ne do yada ko ben ga kou min ne ra Lo ay yin tappa yu men ga lue pa mo ma pao Di nya garo ay sta fo ka pao Jwa ke la min si nye na mu Dui miyao ka jo Lui ni ya ba lo Shin gui du zo ha ta la la ne ko ne Dui pa ta ba o Ta ta ji rui go Si ma po mana kian yang jilaro, marunya ayat tajen, cinga tu lawiga oh. Kau kengga apa yang wisau dia semianca, tinggi kau tiada tu fahu piopia dah loka tengen dah shenlan dah nota ye. Nito mira yo ya cie, home mila pinlebi, wekwa gabi miopia neto kece kima. Sedna ye di kambium ye jila, mana satu angakula kame tetimia. Ngadu belua u meme ashi awan dah pipi mana rile miane bimo. You say bajama ye, dokat mau dia lebi kuze, kuce di kanga. ตัวเป็นแม่อัมชอบันเน่โจมากูเป็นสันสับเจ้เฮ้ยเปียวูระคากัสคาลูเปียวแบบชิมมาประกาศนำยามลุทาวรับยานะตะบาวัดยากูโกกเว่มานำยาสุดชอบเป่มาทาวันเนอร์นิวเดลี่ปิวระตัดตัดชิมปากว่าเปลี่ยนลายยาวในมือโซเจเลยยิ่งยาวกาจูลีนี่อาปาลูยิ่งวันจะโซฮาตันละแลเน่คงในทวีปตาบ้าโอ้แต่จันจีรีกู ยังคงมีโอกาสที่จะได้เล็บยาเอาไม่เลี้ยบปะส่งยังลงเมียบยาเด็กเมียงามยึดตัวลูกเก้ากุดตะตะลาที่จะให้เมียไม่ใช่ยังอาบัวแต่กันอายาลูกชอบตัวเอเชียนั่นเองเลวบาเบติกว่าเรนไม่ใช่รอบุสุดทำชูเรงันลูกฉันตาเนี่ยเล่มาทูบูเจ้านายมาไม่ฮาวฟูอัมเสียงรวยไม่ยากเลยกายนิ่งอ่ะช่วยว่าจะต้องจะเชื่อใจปีพวนเดล่าเอาเมียก็เชื่อลาละมอนนักการีปานีไม่ก็ตีใบละเชื่อตาจะมลุ้นเนี่ยยังกาจูชูเซ่ต้องตัดสั่งเซบว่าจะส่ง ชีเรจริงใจเย่ๆลมอยู่งาชะกาในเวกาจริงมาตรีไหนโลโมไนเมทาลิริจันเลอตุดุดไกในนามะซูคูจาโดดิสกาเยมาตุตั่วเพียงนี่โดโยจีแฟ
yellow ma ong mien kin kala de khu ga chang ne ain ain ne chang bwa ga ba ma ma tu ja nga ga yu ba de kha ga bu sa shin mai kle chang bwa pya cha bu de ne le nga lo lwan ne ma ba ma ho la ma nya ya bu kwa shan phit tan lan khwa ma pyo lo tu che kwa pya da chano be ma ne nai ma thai nai a te le pya cha khaw go ye shwa ma khan ba tu go mo ye tin cho ka di na ma twe ta mya bwa ai ne che na kan sa Now they so to piano la ve, to piano ja tu mi va drego lenga to ma pio pia ye. Na si chao so ga lue lu mu shi ba de cha yo ga le. Di chin go sa mi ro la shi ga chi tu go a ro na ye. Yeah. A ta le tu so la ro ti ye ba ne ka twa twa ge o. Na wa ne lo le a tin pi ro pio. ကျင်းလင်းတောက်ပါတဲ့အသားရေကုန်ပြီးတော့ဂါနီယာစီရမတ်စ်မှဘျူတီပါတနာဖြစ်ကိုညီပံ့ပိုးပေးထားပါသည်။ယခုပြသနေသောအစီအစဉ်ကိုဟဲ့ပါတနာဖြစ်အပြည့်အဝဆုံးခွန်အားနဲ့အကောင်းဆုံးကိုကန်စွာတို့အတွက်အနာဘုံစီမှကူညီပံ့ပိုးပေးပါသည်။ယခုပြသနေသောဂျီဖတ်ဝမ်မန်ရှိုးကိုမြန်မာနိုင်ငံ၏ဂရုစိုက်ဆုံးအော်ပရေတာမိုင်းတဲမှအက်ကလူးစစ်ဒစ်ဂျစ်တယ်ပါတနာအနေဖြင့်တင်ဆက်ပေးထ
လွယ်လွယ်လေးဂိုင်းရရဲ့ serum mask တွေကပ်လိုက်ပေါ့အစွမ်းထက်သဘာဝဗီတာမင်စီတွေပြည့်ဝစွာပါဝင်ပြီးတစ်ခုချင်းစီမှာတပတ်စာရေဓာတ်ဖြည့် serum တွေပါဝင်ပါတယ်အစွမ်းကုန်ရေဓာတ်ဖြည့်ပြီးအစွမ်းကုန်ကြည်လင်ဝင်ပါစေပါတယ်15မိနစ်ထဲတော့ဂိုင်းရ serum mask အသစ်လေးစင်အောင်မြင်မှုအတွက်တန်ဖိုးပေးတာ NFC ပါလုပ်ငန်းဆမှာမေယောညပါပြင်ပန်းပေးမယ်လမ်းဆန်းတက်ကြွစွာလုပ်ပန်းနိုင်တာ NFC ရဲ့ကျေးဇူးကြောင့်ပေါ့ NFC မှာဗီတာမင် C နဲ့ဗီတာမင် B အုပ်စုကိုပြည့်ဝစွာပေါင်းစပ်ပါဝင်တာကြောင့်ခွန်အားပြည့်ကျန်းမာစေခွန်အားပြည့်ကျန်းမာပြီးတိမိတ်လုံးနဲ့ NFC
ဘာယိုအိုင်ကြောင့်လုံခဲ့တဲ့တနေ့နှစ်တုန်းကအကျိုးပြတ်တာတွေပြောက်ခဲ့ဘူးလေအဲဒါကြောင့်ကိုဝင်စဆောင်ကလေးကဘာယိုအိုင်ကိုအမြင်လင်းလင်းပြတာပေါ့အခုဆိုဘာယိုအိုင်ကောင်းကြောင့်တငယ်ချင်းတွေကိုလိုက်ပြောပြနေတာ အောင်မြင်မှုအတွက်တန်ဖိုးပေးတာအနာဖို့စီပါလုပ်ငန်းဆောင်မှာမေယောနာပါပြင်ပန်းပေးမယ်လမ်းစမ်းတက်ကြွစွာလုပ်ကန်နိုင်တာအနာဖို့စီရဲ့ကျေးဇူးကြောင့်ပေါ့အနာဖို့စီမှာဗီတာမင်စီနဲ့ဗီတာမင်ဒီအုပ်စုကိုပြည့်ဝစွာပေါင်းဆက်ပါဝင်လာကြောင်းခွန်အားဖြင့်ကျန်းမာစေခွန်အားဖြင့်ကျန်းမာပြီးတနေ့လုံးနဲ့အနာဖို့စီမွေးချောက်ခဲ့သားယူအချိန်တော်အတွက်မြန်မြန်ဖြူခြင်းနဲ့လွဲလွယ်လေးဂိ
15 minutes in now Garnier Serum Mask at Lazy Omnibu to Atambuida, Anabosiba, Longa Sama, Mionaba Pinami, Lansan Tetuza, Lokanina, Anabosi Jabo, Anabosima, Vitamin Sina, Vitamin B, Osuru Piwaza, Bansa Pawinado, Koati Jama, Koati Jama, Tanilo Nami, Anabosi. Yakupiazanido, Jeeper Berman Shogo, Yamanang, Kyu Saiso Obita, my tema, Exclusive Titch Day, Partner Nipi, Tinsa Pitada, Pipari. ယခုပြသနေသောအစီအစဉ်ကိုဟဲ့ပါတနာဖြစ်အပြည့်ဝဆုံးခွန်အားနဲ့အကောင်းဆုံးကိုကန်စွာတို့အတွက်အနာဘုံစီမှဂူညီပံ့ပိုးပေးပါသည်။ဒီအစီအစဉ်ကိုမှန်သားကဲ့သို့ကြည်လင်တောက်ပါတဲ့အသားရေကိုပြီးတော့ဂါနီယာဆီရမ်မတ်စ်မှဘျူတီပါတနာဖြစ်ဂူညီပံ့ပိုးပေးထားပါသည်။ Snap it, y'all not be doing just a thing, my love.
ยีดาเลยเพิ่นตัวเฉยตะมะยาจีจ้าบาลุอะล่อที่ฉิมโมจินนี่แหละนี่ก็เน้นตะมะดาน่ะสวยเมียวติเน้นอูจีฟ้าโชว์ไลน์เนโดติเป็นเกินน่ะอะตาผิวอ่ะน้องๆเนี่ยเอาเยชูจินเลยแยะอะเจ้าตีเย็นเนาะอะแช่ปะกวยหลอดเลยมะตะมะยาดิเพิ่นบะซะปะเวปะสนแนเนี่ยเอาเนี่ยปองอีพ่นจองแจกก็รอยักกว่ายงงะหมดตะปะตะกะเด้ยอดเลยโหๆไปเนียวเนี่ยตะฉะหลอโชว์ไลน์ตู้เย็ดฉิดะลงเลยตะหยอดเรายะเลยดีเนี่ยตะเนลงป่วยยะจ
bong long cho tê gông vui ông sơ bò yêu cho giác quan thấy cả tấm yêu mẹ đã bong mà xong ao sâu trong mày quý đồ đi đi yêu đồ tóm mày lâu này lòng tóm mày mi mô bê gà ông gà ra sâu đó chi gô chi lô cú là đã lại chế mày kinh thay cả xe chi à tê quê bắt sạch để xếp dạy tóm mày nhì nhớ qua gông tôi đi mày lên xí là để phê đi đã thấy mà tôi chưa yêu ngã gông đồ ready à theo mày là gì nà à theo mày là gì là khăn là gô chú xa xài cả bì là thả để bê bì nè mà gà đi dạy bia vì quá à theo mày là gì là ลอลาตไก่กะญีมายีซาเดพิบิดวายใจตะเมียจีจาเอจีแลเนมะเมียนเนขนาเลขนาเลโกยแย่ญาเลอถาเปมมาไม่ลงเนบัวเตใส่ฉะยะกว่าเดกะตายีนายีดิอูซีเดกาลาดากาวเหมียวตวาดามายะรากาวลุยะกว่าอะปาดาสกาบองเนหล่อแท้ไลดาอถาจะตวาจองชอบเปียนตันเบเฉเอวินยอมเมยิมะมะจาขนาตวาชอบดาฉิลามะติอตวยตาเดกะตองซูลาดาตะบาวะระยาจอง กบ้าจีกันนะชังกวยตัวยินละงากะมินเนมินเนชิกะนี่ซามาลิเบญญาริยิงตัวละชินเนชินเนฮาเฮียวไมลาจีลาฮาเฮียวไมลาจีลาฮานาโกชูซาไซกะบีลาทาเรเบบีเนมะกะยายปะอีกวาฮาเฮียวไมลาจีลาฮาเฮียวไมลาจีลานันซันลอนละไตกะญีมายีซาเรพิบิดวายแชตะเมียจีจา ชิมาสเปลีเลล้วนเอ้ฮะเฮียวไมลาจีลาฮะเฮียวไมลาจีลาคานาโกโชซาไซกะบีลาทาเรเบบีเมมะกะเรยายปะบีกวาฮะเฮียวไมลาจีลาฮะเฮียวไมลาจีลานันซันลอนลาไตกะญีมายีซาเรพิบิดวายเจตะเมียจีจาวู้เอ้ปอมายปอมายเจนเอ้ไล่ต่อแมเดวอ
ကျင်းလင်းတောက်ပါတဲ့အသားရေကိုပြီးတော့ဂါနီယာစီရာမတ်စ်မှာဘယူတီပါတနာဖြစ်ကူညီပံ့ပိုးပေးထားပါသည်။ယခုပြသနေသောအစီအစဉ်ကိုဟက်ပါတနာဖြစ်အပြည့်အဝဆုံးခွန်အားနဲ့အကောင်းဆုံးကိုကန်စွာတို့အတွက်အနာဘုံစီမှကူညီပံ့ပိုးပေးပါသည်။ယခုပြသနေသောဂျီဖတ်ဝမ်မန်ရှိုးကိုမြန်မာနိုင်ငံ၏ဂရုစိုက်စုံအော်ပရေတာမိုင်းတဲမှာအက်ကလူးစစ်ဒစ်ဂျစ်တယ်ပါတနာအနေဖြင့်တင်ဆက်ပေးထားတာဖြ
Luen lue le, ganya ye serum max se kalai bo. Aswan tha da bawa vitamin C re piwa swa pa win bi. Tuku jin si ma, da bat sa yidat phi serum me pa win ma le. Aswan gung yidat phi bi bi, aswan gung ji lin win ba si ba re. 15 minute the no, ganya serum max a tit. Listen on your mood to go be the Anabon Siba. Long as Sama Miona Babina Bime, Lansan Tetua, Lukanena, Anabon Sia Chief Jumbo, Anabon Sima, Vitamin C, Vitamin B, Osuru Piwaza, Bansa Pawina, Coati Jama, Coati Jama, Tinelon, Anabon C. What's your bed are you? Chain order in the future name. Luen Lele, Ganya Yusi remarks it, Galai Bo. A swan to the Bawa vitamin C, Piwaza, Bawin B, the Kujin Zima, the Bassa, Yedapi Surami, Bawin Mahi. Swangong yidap chi bi bi, a swangong ji lin win ba si ba re. 15 minute the no, Ganya serum mask a tit. Ama yu pya phu bio wa yu yong chi chi thong ma le. Akhu so yin ama yu shi ge de su ra raung yong ma mhok phu. Long wa ma myin nai naw mu le. Bio wa lo de kon lo a nat lein ne, kaung song ta yi ko pai san ya bi paw. We learn with your dang data, dang give net, mini niati, yayuba. Listen on your mood to a movie, Anabon Siba. Longa Sama, Mionaba, Pinamime, Lansan Tetua, Lukanena, Anabon Sia Chief Jumbo, Anabon Sima, Vitamin C, Vitamin B, Osuru Piwaza, Bansa Pawina, Coati Jama, Coati Jama, Tinelonami, Anabon C. Anabon Siba, Longa Sama, Mionaba, Pinamime, Lansan Tetua, Lukanena, Anabon Sia Chief Jumbo, Anabon Sima, Vitamin C, Vitamin B, Osuru Piwaza, Bansa Pawina, Coati Jama, Coati Jama, Tinelonami, Anabon C. ယခုပြသနေသောជីវပမန်ရှိုးကိုမြန်မာနိုင်ငံ၏ဂရုစိုက်ဆုံးအော်ပရေတာမိုင်းတဲမှာအက်ကလူးစစ်တစ်တဲပါတနာအနေဖြင့်တင်ဆက်ပေးထားတာဖြစ်ပါတယ်။
ယခုပြသနေသောအစီအစဉ်ကို Health Partner ဖြင့်အပြည့်အဝဆုံးခွန်အားနဲ့အကောင်းဆုံးကိုယ်ခံစွမ်းအားတို့အတွက်အနာဘုံစီမှကူညီပံ့ပိုးပေးပါသည်။ဤအစီအစဉ်ကိုမှန်သားကဲ့သို့ကြည်လင်တောက်ပါတဲ့အသားအရကိုပြီးသော Garnier Ceramics မှ Beauty Partner ဖြင့်ကူညီပံ့ပိုးပေးထားပါသည်။
ပြောမင်းလေးယူလာတော့လားဟုတ်ပြန်ပြန်ဆက်ဟိုးရှေ့ရှေ့တော့လူသားလေးတယောက်မင်းကိုချစ်တယ်ပြောဖို့မွေးဖွားလာတဲ့ပြီးတော့မင်းနဲ့ဆိုမွေးနဲ့ဆက်ကြော်လောက်ထိအဝေးကြီးကနေပြေးလွှားလာခဲ့တယ်မင်းမျက်နှာလေးကိုထိုင်ပေးရတာနဲ့သူ့မှာမင်းတက်ပုံလေးတွေထိုင်ဆေးဖျားတာနဲ့မင်းကြောင့်တစ်ချင်းလေးတွေရေးရတာနဲ့အေးရေးမဝမျက်တွင်းချတွေးရပါနဲ့မင်းကတော့ဘယ်လေးထားပါမလဲဘေးနာမှာဘယ်လေး
line in your eye. Boom, you got cold body or hit me, don't make a pin down or do my way. Me and Pinya Dapa and the shop in the loader. More like G line and Enga Lurile. Say Jamma is your course in the home. Hello, Mingo, you are my Tmillo, Hello, Pet. Yes, so here, Central and Machuca Tayos in the call. Mimo, Lo, Yellow Day. Now, so Chuck and Dara and Mana Lady go to Sazi Piako thing like that. Maybe you're a thing against Sura Compolio, Pete Eddie Banger, Sauting and Pame. ไอ้ชาติเตยตายตั้วพี่ไอ้มัดเตก็ไซเปียวมีแล้วก็เหมี่ยวลิ้นจะเลยมาวินว้าเนี่ยพี่ตะเงินจีนนี่ก็หนีตายไอ้ชาพี่ละเมยเองละตู้มาเคสก้าเลยก็ไม่ใช่ดีลูกก็ทาพี่ถั่วตั้วแต่มาเมนเนี่ยตะอย่างออกมาเลิกก็ยาจีเวเฮมาล้วนตั้วไอ้เลิกคนเนี่ยเมียเพียงก็ชิเป้เมียวหมอเมียวจะสัตว์ทายตันยอสินโจเลยก็มาเลิกก็ตะเซ็นโจโจอเปญละเป้ปูได้นิกเนมเมียวเมียวก็ไอ้มัดแท้มานอกเปียวไปชอกคนนี่โดนเนี่ยอะยินลงนี่ยินละพ
ကြည့်ကြတယ်ဘွားကအကုန်ရေးတဲ့ချင်းတွေလို့ကာရံပဲညီမလဲသူ့ဆုံးမြတ်ချက်ကတီးကြပဲငါမထုတ်ဖို့တာတဲ့ခံစားချက်တွေဖြစ်မပြရဲ့ဘိုင်းကောင်းကြောက်ပြရတဲ့ညီမငမင်းကကိုထင်တာထက်တော့မှမိမပူတီးတာရဲ့ခက်ခက်ခဲတီးဆောက်လာခဲ့တဲ့ခင်မမှုတွေကိုအလွယ်လေးပြစ်ထားခဲ့ပြောခဲ့ဘူးတဲ့အတိတ်တွေနဲ့မှတ်တရဖို့တောင်းချတော့ကိုထဲ့သွင်းတဲ့သားနဲ့ပုံမြင်လေးရဲ့အဆုံးမှာကောင်းမ
ไอ้ดอลลี่ก็น่ะ
Yeah! 니가 묵고 미애가 라미 이소 마가 아이 내가 뒤라에 예고 니가 묵고 미애가 라미 이소 마가 아이 내가 뒤라에 예고 미아미래 룰로 유도 내로 쇠라 내로 아띵치를 린는 멸과 차오 마이네 웨이지 웨이퍼세오 앞에 땅에 밤에 밀레시아고 Yeah! 5, 4, 3, 2, 1, go! ပဲနေရရောက်ရအောင်ဖျားဟောတဲ့တန်းစဝတ်တယ်လဲမတော့ရှောက်အဲ့လိုလူရဲဘောကိုစာနာစင်ဝတ်နေမှုတွေတော့ဒီကိုထိုးရလက်ညွတ်တော့ငါအင်ကူလီမလာစိတ်တွေရဲ့ကြားတယ်အရင်လုံးအားနဲ့ပဲလက်တွဲပြီးရင်ဆိုင်ချင်းတဲ့ဟဲ့တော့တော့နှကန်းကပြုံးနေပြီမဲ့ရမကောင်းလို့နေတော့မဲ့ရမကမျက်ရည်တွမ်းမျက်လုံးကဟန်ဆောင်ကောင်းငယ်အုံတော့တည်ရွေတဲ့ကထုတ်ပြချင်းမဲ့လဲ นี่จ๋าเลยนะลงมาแท้ก็อมายุเซเซบะลูนเนี่ยยามแลเฮ้บะลูนเนี่ยยามแลเฮ้บะลูนเนี่ยยามแลนะลงมาแท้ก็อมายุเซเซบะลูนเนี่ยยามแลเอ้ย ဆိုသူလွယ်အိမ်လေးမှာကိုပြီးလွယ်ပဲရစေလို့ဘလို့လေးလေးသူတမင်းကြံလဲတဲပဲရစေလို့အဲ့လိုတောင်းဆိုမှုတွေသူမပကံပဲချစေဖို့ဆူတောင်းနေဘဝဆက်ဆက်ကဆွဲပါတယ်ကိုသူပါမတနခါလို့မချဲတစေလို့ဟေးဟိုကောင်းကထက်ကချဲလာတယ်ကိုငင်းအောင်ပေးပြီးတဲ့ငါတို့ငယ်ဘဝတွေကိုစနစ်တမင်းကိုနေချောင်းပေးရဆိုသတိရနေပါမယ်အနာမထောင်ဆက်ချက်ခိုင်းတဲ့မိဘတွေကလည်းတကယ်ချစ်မှာလားကောင်းမငိမ့်တဲ့တိချပြေချကွယ
ชิดกว่าอิงก็ลุเต็มเพียงมาตรีเนี่ยดอกนี่นั่งก็ตั้งเศร้าเนี่ยเจ้าเต็มมาเป็นมาโยนเนี่ยแต่ย้อนจะสู้เราไปห้องเลยมาเลยช่วยแต่กงเจดีบอกมาชิดตุเพียงเพื่อกดดูได้ยากจะเจ้าสู้เราตุมาเชียเจ้าเนี่ยกองใหญ่มาเลยยาวแต่แกเราชิดเราดูกันไงชิดดีบาบยาแต่ย้อนสิ่งกับมาเพียงผู้พันนั้นได้จ่าจ้าตุมาเสกคู่ยังเอ็มมาด้วยกูเจ้าสวนสารเนี่ยกองเนี่ยพอยตะแคบชิดสีมาบ้างาลาบันนั้นเนี่ยมีกันลันนั้นตะเข็มเจนนัดแ
see to again now did you come me for tara tadia to be sampyu to cho me change pilu da me to tashe neva me ogwa ji yes see to again now did you come me for tara tadia for me now what it is อีซีซิงโกมันตาเกตุจิเลต๊อกบาร์เรต้ายกุบิโดกานิยาซิรามัสมาบิวตี้พาร์ทเนอร์ဖြစ်ကုညီပံ့ပိုးပေးထားပါသည်ယခုပြသနေသောအစီအစဉ်ကိုဟက်ပါတ်နာဖြစ်အပြည့်ဝဆုံးခွန်အားနဲ့အကောင်းဆုံးကိုကန်စွာတို့အတွက်အနာဘုံစီမှကုညီပံ့ပိုးပေးပါသည်ယခုပြသနေသောဂျီဖတ်ဝမ်မန်ရှိုးကိုမြန်မာနိုင်ငံ၏ဂရုစိုက်စုံအော်ပရေတာမိုင်းတဲမှာ Exclusive Digital Partner အနေဖြင့်တင်ဆက်ပေးထားတာဖြစ်ပါတယ်မွေးချောက်တဲ့သားယူအချိန်တော်အတွက်မြန်မြန်ဖြူခြင်းနဲ့ လွဲလွယ်လေး Ganyaya Serum Max ကလိုက်ပေါ့အစွမ်းထက်သဘာဝဗီတာမင် C တွေပြည့်ဝစွာပါဝင်ပြီးတစ်ခုချင်းစီမှာတပတ်စာရေဓာတ်ဖြည့်ဆီရမ်တွေပါဝင်ပါတယ်အစွမ်းကုန်ရေဓာတ်ဖြည့်ပေးပြီး အစွမ်းကုန်ကြည်လင်ဝင်ပါစေပါတယ် 15 မိနစ်ထဲနော် Ganyaya Serum Max အသစ် We learn with you dang data dang give net minute near di ya yu ba listen on your move to move da anavon si ba longan sa ma meon na ba pin nan bi me lan san tet jwa so lo kan nai na anavon si ye chee su jaw bo anavon si ma vitamin c ne vitamin b o su lo pye wa so paung sat paung win na jaw khon a pye jam ma so khon a pye jam ma bi ti nei long nan bi anavon si ဒီတာတန်ကစ်နဲ့မိနစ်200ကြီးရယူပါမွေးချောက်တဲ့သားယူအချိန်တော်အတွက်မြန်မြန်ဖြူခြင်းနဲ့လွဲလွယ်လေးဂိုင်းရရစီရမတ်စစ်ကလိုက်ပေါ့အစွမ်းထက်သဘာဝဗီတာမင် C တွေပြည့်ဝစွာပါဝင်ပြီးတစ်ခုချင်းစီမှာတပတ်စာရေဓာတ်ဖြည့်ဆီရမ်တွေပါဝင်ပါလေ အမြင်မှုတွေ့တာဟုတ်ပြီလားအနာဗွန်စီပါလုပ်ငန်းစားမှာမေယောနာပါပြင်ပန်းပေးမယ်လမ်းစမ်းတက်ကြွစွာလုပ်ကန်နေတာအနာဗွန်စီရဲ့ကျေးဇူးကြောင့်ပေါ့အနာဗွန်စီမှာဗီတာမင် C နဲ့ဗီတာမင် D အုပ်စုကိုပြည့်ဝစွာပေါင်းစပ်ပါဝင်လာကြောင်းခွန်အားပြည့်ကျန်းမာခွန်အားပြည့်ကျန်းမာပြီးတနေ့လုံးနဲ့အနာဗွန်စီယခုပြသနေသော GFatt Live Show ကိုမြန်မာနိုင်ငံ၏ဂရုစိုက်စုံအော်ပရေတာမိုင်းတဲမှာExclusive Digital Partner အနေဖြင့်တင်ဆက်ပေးထားတာဖြစ်ပါတယ် ယခုပြသနေသောအစီအစဉ်ကိုဟက်ပါတနာဖြစ်အပြည့်ဝဆုံးခွန်အားနဲ့အကောင်းဆုံးကိုကန်စွာတို့အတွက်အနာဘုံစီမှကူညီပံ့ပိုးပေးပါသည်အစီအစဉ်ကိုမှတ်သားကဲ့သို့ကြည်လင်တောက်ပါတဲ့အသားရေကုန်ပြီးတော့ဂါနီယာစီရမတ်စ်မှဘျူတီပါတနာဖြစ်ကူညီပံ့ပိုးပေးထားပါသည်ချေမန်ရမ်းမိုက်တယ်အော်ကျွန်တော်တရှိနေတောက်ရှော့ပျော်ပြေပျော်ပြေပျော်ပြေလိုက်တာ အခုမှပဲမှတ်တရစကားပြောဖို့ချိန်ရောက်လာပါတော့တယ်အဲ့တော့ဒီ season ကိုဒီ show season ကိုရိုက်ကူးဖို့အတွက်
ဖတ်ဖတ်ကကုညီကြလူတွေအများကြီးရှိပါတယ်ကျေးဇူးတင်ကြတော့ကျွန်တော်ဒီရှိုးဝဲအပြီးမှာကျွန်တော်တက်တက်ခုနဲ့ကျွန်တော်ပြောပါမယ်ဒီမှာပြောရရန်ကြအောင်ပါဆိုလို့ပါအဲ့တော့ပုံမှန်တော့နှစ်စဉ်နှစ်တိုင်းကျွန်တော်တနှစ်ကိုတစ်ခါဝမ်မန်ရှိုးကျင်းပါလေးရှိပါတယ်ဒီနှစ်မှာတော့ဒီမှာကိုဗစ် 19 ရောဂါလဲကျွန်တော်နိုင်ငံမှာဖြစ်ပွားနေတဲ့အတွက်ကျွန်တော်ဖြိုးပွဲလုံးလို့မရတဲ့အတွက်အခုလိုပဲကျွန်တော်စီစဉ်နေကြတယ်ကျွန်တော်လူနည်းစုနဲ့ပေါ့နော်ရိုက်ကူးရေးလုပ်ပြီးတော့ကျွန်တော်ပြိတ္တာတွေအတွက်ဖြောပြပွဲတစ်ခုစီစဉ်လိုက်ရခြင်းဖြစ်ပါတယ်ခင်ဗျာ အရှိဘောအရှိဘောဒီကနေပြီးတော့အခုချိန်ထိတည်ရှိရတာလဲကျင်းနေကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာအကျွန်တော်တို့ဒါတစ်ဖွဲ့လုံးအများကြီးဝိုင်းကြိုးစားတော့မှဒီစီစဉ်ကြီးဖြစ်မြောက်လာတာဖြစ်ပါတယ်အဓိကပြောချင်တာကတော့ဒီ COVID-19ရောဂါပိုးအခြေအနေကြောင့်ကျွန်တော်အပြင်သွားရင် Don't
ကျွန်တော်အခုကတကယ်တမ်းဆိုရင်တော့ပုံမှန်တိုင်းဆိုရှိုးဝဲဆိုရင်တော့တချင်းပုံရိပ်အများကြီးဆိုရပါတော့အဲဒါမဲ့အခုဒီကကြတော့ကျွန်တော်ကြိုတင်လဲရိုက်ကူးထားကြတာဖြစ်တယ်ဟောပေါ့နော်အဲ့လို့ဆိုဟိုအပုတ်ကြီးကလည်းအများကြီးကျွန်တော်ရိုက်ကူးလို့မရတဲ့ခါကြတော့ဟောနော်အဲကျွန်တော်တင်ကြတော့တချင်းပုံရိနည်းနည်းပဲဆိုပါမယ်အခုတဖြည်းဖြည်းနဲ့တော့ကျွန်တော်ပွဲပြီးခြင်းရောက်နေပါပြီတရှိအပင်း
နွေလို့ခေါ်ပါတယ်အဲကိုပေါဝင်ချင်မှာနွေလို့ကောင်းမလေးဘယ်နှစ်ယောက်ရှိလဲပေါ့နော်ကျေးဇူးများတင်ပါတယ်ဒီလိုမျိုး Oh ho
ကျွန်တော်ရဲ့တချင်းတစ်ပါเนาะအဲຫນွယ်ဆိုရဲ့တချင်းတစ်ကိုကြိုက်ကြမယ်လို့ထင်ပါတယ်အမ်ဒီတချင်းကတော့ကျွန်တော်နောက်ရပိုင်းရပိုင်းကြတော့မှာပဲမျူစစ်ဗီဒီယိုရိုက်ပြီးတော့တည်တည်ချာချာပြည့်တတ်တွေလက်ထဲကိုထည့်ပြီးပါတော့မယ်အခုကတော့ဒီမှာကြည့်နေကြတဲ့ပြည့်တတ်တွေနားထောင်မှုတော့တာပါเนาะအဲအဲ့တော့ဒီဘက်မှာချုံကျက်တွေရှိရင်လည်းကျွန်တော်တို့နားလည်ပြကြပါဦးခင်ဗျာဘာသာအခက်အခဲများ
season le pi bu yan kat ni ba bi a chu lo naw de bu lo chu bwa chang le so pya jam ma ဒီစီစဉ်ကိုကြည့်နေတယ်တရားနေပြီးတော့မိမိတို့ရဲ့ဖုန်းထဲကနေတီဗီရှေ့ကနေပြီးတော့ကျွန်တော်နဲ့တူတူလိုက်ဆိုဖို့အတွက်ကျွန်တော်ဖိတ်ပါပါတယ်ဆောက်ရဲငယ်စဉ်ကနူးပညာတဲ့ဖြစ်ခြင်းနဲ့ကျွန်တော်ချင်းနေဆိုရင်လည်းဝါသနာကိုကိုယ်ဆင်ချမ်းသာတယ်ခင်ဗျာသူလည်းကျွန်တော်နဲ့တူတူဟယ်လိုဂျေဇူးကိုမတိတတ်တဲ့တားမိုက်ကြပါပြီဆယ်လမ်းစာမေးပွဲအမေကတော့အားပေးတယ်နောက်နှစ်
Okay, alo du lai so ya. Ha. Amiga, ta ma le dan pya chao sa ya ma. Amine tu ya chak ka khu khu so chok khaw ma la. Apaw apa mya ne lu nge, lut lak khwe ni ko lo ma naw shat pa ne. Amin ma ti aw chao ni phit sat lay ni le nga taw ka la de. Lu nge be ama lo shi ja da ma san ba pa na ti jwa sa ma. Mya de a phin yi sa thal lan, tala sa ma che, ama ka ne. Aw zin twat tai shat pa kwe. Level dan du paw tin sia ma dwe ja me ga ever myan na nge. A khat khe a chat de de aim ma thin da ta ma ne. Ba phat ta lan ga ma ga lo chwe de. Tu chin ya pale shapi o pinya da bwea chino ne shin o si ne ye be em kan chin se di ga chok ko ti ki ta lo ka ma ti ne se ke tu ta solo de light up in the stage show go sin au ka chin ne ye na me yin na ma tei de khong mo ti ki ta ma au myin yin ma ta tiao da phwa pya ma be es ka de cha ya lo chok me ko po bi ta na de la de lu so ra kan sia chok sa ya ka ye yau se be es so main ne lo kan nai lo chok na ka ko chok se che so ke bu ta chin nai ma au nau sa sa ko thau ye ke Chinga scapio le tine pena me go lo chue le Allo dru like so le vale c'era mio le ma
ni yang lu swa ama chi de me tu won che la to le nai de nge sen ga nu pinya de che che me chan no che de so yin ne wa da na ko ko kwe me sai cha ta de ki mi ta su le ne chan no ai ma twi de ตัวเองก็เลยจะจมเป้ชงชีวะตะเนจนต้องปะเปะเมเนยองลุซวนอามจีเปเมดูวนเฉลาะดอลินไนเยอะลองเอียนี่ภิกขุสิละกุฏิตีนี่เวะลุจิวะเทมาโอเคโซยโซยเนี่ยญาชูแว่ฤดูเลยยังล้วนเนี่ย ကျွန်တော်တို့နိုင်ငံကျွန်တော်တို့မြို့လေးအမြန်ဆုံးပြန်လဲကျမ်းပါပြီးတော့အားလုံးပုံမှန်လဲပတ်နိုင်တဲ့ခါကြလို့ရှင်ကျွန်တော်တို့ရဲ့ဖြောပြပွဲတွေကိုလည်းပြန်လုပ်ပါမယ်အဲ့ခါကျရင်ပြည်သက်တင်တဲ့အခုလိုတစ်ချင်းတွေကိုတူတူကွင်းထဲမှာကွင်းပြင်ကျဲကြီးတွေမှာဖော်လုံးကွင်းတွေမှာတူတူဖြောပြတင်ဆက်ပြီးတော့ခုံပေါက်ချင်ပါသေးတယ်ခင်ဗျာအခုဒီစီဇန်မှာကျွင်းချက်တွေအားနည်းချက်တွေရှိကြရင်လည
တိချာချာကိုရိုက်ကူးတင်ဆက်ရတာဖြစ်တဲ့အတွက်အပုတ်ရည်နဲခဲ့ကောင်းနဲခဲ့နိုင်ပါတယ်အဲကြရင်လည်းအရင်အများကြီးစိုးစိမ့်နေတဲ့ကျွန်တော်ပြိတ္တတွေကျွန်တော်သီးခံပြပါအဲဆိုတော့ကျွန်တော်ပြိတ္တတွေအများကြီးပြောကြမယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်အဲတော့ဒီစီစဉ်ကိုကြည့်နေကြတဲ့ရဝေးရနေရယမီရဖာတွေအားလုံးနဲ့ဒီတိုင်းပြည်နဲ့ဒီရန်ကုန်မြို့လေးနဲ့တခြားမြို့တွေအားလုံးကိုစားကျွန်တော်တချင်းတပုံနဲ့ဆိုရင်းနဲ့နှုတ်ဆက်ပြစီခင်ဗျာဒီနေ့လုံးကြီးတခန်းတွင်အောက်ကိုမြုပ်သွားခြင်းဆုံးရစ်တထိန်ထိန်နေမြို့လေးကခြောက်ချနေလုံးငါကလေးများလဲအိတ်တတ်ချင်းတွေကိုမိုးရင်ဆုံးအခြေခံလူတန်းစားတွေများစွာထန်ကလာခဲ့သူမို့မြေပုံလေးဟာကဘာလဲကြမှာခါတော်နာလာပြီဆိုအိနီနာချင်းများလဲသူကိုတနာဆောင်စေမို့ကျွန်တော်လေးစိတ်တွေဆိုကလူတို့ချိုးကိုလက်ညှိုးတွေထိုးကျွန်တော်အရေးတွေပြတ်တယ်ညဆိုလမ်းမီနိုကျွန်တော်ချစ်တဲ့မျိုးကျွန်တော်ချစ်တဲ့တိုင်းပြည်လေးကိုဟိုတော့ငါလို့လဲပစေခြင်းလို့ကျွန်တော်ဒီသချင်းကိုရန်ကုန်မြို့ရဲ့မြို့လယ်ကအပေါ်ဆုံးတက်ကနေတည်ဆုံခွင့်ရတာအရန်ကုန်ယူပါတယ်ဒေဗီညင်းရင်ကောင်းတဲ့သတင်းတွေကျွန်တော်စီတဲခဲ့ပါဦးရဲ့နှချင်းဆိုင်ကမိသားစုလေးကိုပြန်ပြောပြခြင်းလို့တနေ့လုံးမှတနေ့ပိုင်းဝါမယ်ဘဝတွေကလဲပြောစနစ်ဆိုးဟာတိုင်းပြည်လေးကိုဝါမျိုးနေစေပါလို့အခေါဘောကလာမင်းကိုမိတ်ဆွေလုံးပြီးတဲ့တွေတော့ဖိနာကတည်းဝချောင်းကျွေးတော့ထောင်းခံနေသေးတဲ့ view ကျွန်တော်လေးစိတ်တွေဆိုးကလူတို့ချိုးကိုလက်ညှိုးတွေထိုးကျွန်တော်အရေးတွေပြတ်တယ်ညာဆိုလမ်းပြီးနိုးကျွန်တော်ချစ်တဲ့မျိုးကျွန်တော်ချစ်တဲ့တိုင်းပြည်လေးကိုဟိုတော့ငါလို့လဲပစေခြင်းလို့ခေရာကလည်းလူသားတကူပြောင်းကြတဲ့ကြောက်ခက်ကပါစအဲ့လူသားတွေတယောက်ပေါ်တယောက်မြေတောင်တောင်ပဲပြောင်းပြညာစာရဲ့လောဘဒေါသတွေချ
chin chin pian kaw chi ya ma min chi san di ne di chin ka ma chi ga ma law nit na ya le ma lo tai di le a ne ne a si ya ma law sit ma ya ya sai ne ma cha ba ne sai pan ni twa ye ma taw pwe ma ba hey ma lo a lo chauk te da ga ma me me so ye lo ka de sai de phyaw pye ma kwa chin lo le sai twi so ga lu de cho go la nyo de tho e ye re pyat de nya so la mi no chino che de myo chino che de tai phi le go ho rong ga lo pyan le pa se chin lo chino che de myo le chan ma mo chino che de tai phi le go to ta se chin ne lo dai phi le go ho rong ga lo pyan le pa se chin lo si go ye chu si yo mi no si go ye chu si go mi no chano che de dai phi le go ho rong ga lo pyan le pa se chin lo ကျွန်တော်အားလုံးကဒီလိုမျိုးရိုက်ဖို့စဉ်းစားတာရှိတယ်။ဟယ်လိုမင်္ဂလာပါခင်ဗျ။အခုကျွန်တော်ပွဲကိုကြည့်ပြီးသွားကြရင်ဒီပါလေ။စိတ်ကျင်းတဲ့သဘောကျကြရလားခင်ဗျ။ကျွန်တော်ကအခုဒီဗီဒီယိုဖိုင်ကနေပြီးတော့ဒီပွဲကြီးတစ်ခုလုံးဖြစ်မြောက်အောင်ကိုကြီးပံ့ပိုးပေးခဲ့တဲ့သူတွေအကုန်လုံးကိုကျေးဇူးတင်စကားပြောကြင်တာပါခင်ဗျ။ကျွန်တော်ပထမဆုံးအနေနဲ့ဒီပွဲကိုကျွန်တော်လုပ်မယ်လို့စဉ်းစားမိတဲ့အချိန်မှာဒီဘွဲတစ်ခုလုံးဖြစ်မြောက်အောင်ဝိုင်းကူညီကြတဲ့ကျွန်တော်တင်းကလူတွေရော ASIC production ကဖွဲ့သားတွေရောပြီးတော့ဒီ King 7 Dynasty ရဒီ Cushion Man တို့ရဲ့ဖွဲ့သားတွေရောစတင်ဖွဲ့တွေကောမိသမားတွေရောအရာအလုံးပေါ့နော်ပြီးတော့ပါဝင်တည်ဆိုပေးတဲ့ Future Man အညီကောင်မောင်တို့ပေါ့နော်စမဲရဲ့ရွယ်ရွယ်ရဲ့ဟို minus ရဲ့အကောင်လုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟိုပြီးတော့ Dancer တွေရောပေါ့နော်ကြံခဲ့ရင်လည်းဒီကရရောခင်ဗျာနောက်တခုကျေးဇူးတင်ကြရရှိပါတယ်အဲ့ဒါကတော့ဒီပွဲကြီးတစ်ခုလုံးဖြစ်မြောက်မှုတော့ဖက်ဖက်ကနေဝိုင်းဝန်းကူညီကြတဲ့ကုမ္ပဏီရှိပါခင်ဗျာအဲ့ဒီကမှကျွန်တော်တို့ဒီ beauty partner အနေနဲ့ဝင်ရောက်ကူညီပေးတဲ့ဒီဂန်နီယာကိုကျေးဇူးများတင်ပါပါတယ်ဒါတော့ဂန်နီယာကကျွန်တော်ကိုလက်ဆောင်ပေးတဲ့ max နေဖြစ်ပါတယ်ကျွန်တော်တို့နှစ်တကူလုံးကလည်းဒီဂန်နီယာကနေပြီးတော့ပေးထားတဲ့လက်ဆောင်အိမ်မှာအများကြီးရှိပါတယ်ကျွန်တော်ဒီပွဲဖြစ်မြောက်ရေးအတွက်နောက်ထပ်ကျေးဇူးတင်ရမယ်ကွန်မြူနတီကြံပါသေးရဲ့အဲ့ဒါကတော့ကျွန်တော်ကို health partner အနေနဲ့ဝင်ရောက်ကူညီပေးထားတဲ့ advocacy ဖြစ်ပါခင်ဗျာ advocacy ကတော့ကျွန်တော်လည်းတာဝန်ပြစ်တယ်ပြီးတော့ကျွန်တော်နဲ့လည်းအရှိမအလုပ်တွေတော်တော်များများတွဲလုပ်ဖြစ်ပါတယ်နော်မစင်ပါ advocacy ကလည်းကျွန်တော် woman ship ကိုပါဝင်ကူညီပေးပါတယ်ခင်ဗျာအဲ့ဒါ advocacy လည်းကျေးဇူးတင်ပါတယ်ပြီးတော့နောက်ထပ်တစ်ခုရှိပါသေးရဲ့နောက်တစ်ခုကတော့ကျွန်တော်ကို exclusive digital partner အနေနဲ့ဝင်ရောက်ပါဝင်ကူညီပေးတဲ့ mind chain မြန်မာဖြစ်ပါတယ်ခင်ဗျာမိုင်းချဲကတော့ကျွန်တော်တို့ဒီပွဲတစ်ပွဲလုံးအောင်မြင်သွားတဲ့အတွက်ကျွန်တော်တို့ကုမ္ပဏီလက်ဆောင်အနေနဲ့စင်ကပ်တစ်ခုလက်ဆောင်ပေးပါမယ်ခင်ဗျာကျွန်တော်ပြင်ပြလိုက်အောင်ဟာယေးဒီပါခင်ဗျာမိုင်းချဲညီမကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအားကြောင့်ပြန်အီလီနေတယ်အဲ့တော့ဒီပွဲဒီပွဲလုံးမှာကျေးဇူးတင်ကြလူတွေကအများများပါပဲပြီးတော့ကိုဗစ်ဖြစ်နေတဲ့ကာလမှာဆိုဒီလိုမျိုးပွဲကိုအောင်မြင်အောင်လုပ်နိုင်ဖို့တော့တော်တော်တစ်ခဲခဲ့ပါတယ်ဟုတ်ဘလိုပဲဖြစ်ဖြစ်နောက်ဆုံးကျေးဇူးတင်လုံးကတော့ကျွန်တော်ရဲ့ပရိသတ်ကြီးဖြစ်ပါတယ်ဒီဘက်မှာချွင်းချက်တွေလိုအပ်ချက်တွေရှိရင်လည်းတီးခံခွင့်ပေးကြပါခင်ဗျာနောက်လည်းဒီလိုစီမံကောင်းတွေကိုပြည်သက်တွေလက်ထက်အထည်ပြီးကိစ္စချင်ပါလိမ့်ရယ်အားလုံးဘေးရန်ကြီးကိုရှင်းရပါပြီ COVID-19 ရောဂါအနေမှာလည်းကြော်လွန်နိုင်ကြပါစေအပြင်သွားရင် mask တက်ပါတူးနဲ့ပြီးသုံးခုခွာပါတရားပြအတိအကျတတိပြီးကြပါအားလုံးကျေးဇူးများတင်ပါတယ်နောက်မှဆက်တက်မှာစစ်ချမ်းသာကိုချမ်းသာကြပါလိမ့်ခင်ဗျာပါပါယခုပြသနေသော GFatt Woman Show ကိုမြန်မာနိုင်ငံ၏ဂရုစိုက်ဆုံး Operator Mindtime မှ Exclusive Digital Partner အနေဖြင့်တင်ဆက်ပေးထားတာဖြစ်ပါတယ်။
ယခုပြသနေသောအစီအစဉ်ကိုဟက်ပါတနာဖြစ်အပြည့်ဝဆုံးခွန်အားနဲ့အကောင်းဆုံးကိုကန့်စွာတို့အတွက်အနာဘုံစီမှကူညီပံ့ပိုးပေးပါသည်။ဒီအစီအစဉ်ကိုမှန်သားကဲ့သို့ကျင်းလည်တောက်ပါရတဲ့အတိုင်းကိုပြီးတော့ဂါနီယာဆီရမတ်စ်မှဘျူတီပါတနာဖြစ်ကူညီပံ့ပိုးပေးထားပါသည်။ Okay.